မြန်မာရုပ်မြင့်တမ်းကြပြည့်တက်များမင်္ဂလာပါရှင်။အသိပညာနဲ့အမှန်တရားအစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရရှင်။ဒီအစီအစဉ်ကနေပြီးတော့မှအကြောင်းအရာဆုံးဤကဏ္ဍဆောင်တွေကိုရွေးချယ်ပြီးတော့တင်ဆက်ပေးနေရပဲဖြစ်ပါတယ်။ဒီကနေ့မှဆိုရင်လေဆရာကြီးဦးကျော်ကျော်လှိုင်နဲ့အတူပဲအာသိဝနာစဘာလာနန်နဲ့ပတ်သက်ပြီးတော့မှမင်္ဂလာတရားနဲ့ပတ်သက်ပြီးတော့ပေါ့နော်အကြောင်းအရာတွေဝင်မြင်ပေးသွားဖို့လည်းရှိပါတယ်ရှင်။ဆရာကြီးမင်္ဂလာပါရှင်။မင်္ဂလာပါကျော်လှိုင်။ဟုတ်ကဲ့ပါဆရာဆရာကြီးရဲ့စာအုပ်တွေစောင်းမတွေတော့တမီးအများကြီးဖတ်ဖို့ပါတယ်ဆရာကြီးဟုတ်ကဲ့ပါဟောမင်္ဂလာတရားနဲ့ပတ်သက်ပြီးတော့ဆရာကြီးရေးထားတဲ့စာအုပ်လည်းတမီးဖတ်ခဲ့ရတယ်ဆရာကြီးဟုတ်ကဲ့ပါအဲ့ဒီမှာဆိုရင်ပေါ့နော်ပထမဆုံးမင်္ဂလာတရားရဲ့ပထမဆုံးအချက်ဖြစ်တယ်အာသိဝနာစဘာလာနန်နဲ့ပတ်သက်ပြီးတော့မှဆရာကြီးရေးထားအောင်လည်းတွေ့ရပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ကျလာရေဆရာကမင်္ဂလာတရားကိုအခြေခံတဲ့ပေါ့နော်စာအုပ်လေးတအုပ်ရေးခဲ့ပါတယ်နာမည်ကတော့ဗုဒ္ဓအစုံမှဖြစ်အောင်မြင်ခြင်းဖြစ်ပါတယ်အဲ့တော့မင်္ဂလာတရားတော်ကိုပဲကြည့်ကြည့်နော်ဆရာစာအုပ်ထဲမှာလဲပထမဦးဆုံးအခန်းဟာအာသေဝနာစဘာလာနံဖြစ်ပါတယ်မြန်မာလိုပြောရရင်တော့လူမိုက်တို့ကိုရှောင်ချေခြင်းသည်မင်္ဂလာမီဆရာဒါဆိုရင်တော့လေတမီးတို့လူမိုက်ဆိုတာဘယ်လိုမျိုးလဲဆရာလူမိုက်ဆိုတာအမှန်တမ်းပြောရင်ဆရာရေဂျိုးပါလဲမဟုတ်ဘူးနော်တမီးတို့အဲ့ဒါဆိုရင်ဘယ်လိုမျိုးပေါ့နော်ခွဲခြားပြီးတော့သိမြင်နိုင်မလဲဆရာမှန်ပါတယ်မှန်ပါတယ်နော်အဲ့တော့လူမိုက်လို့ပြောလိုက်ရင်နော်ဆရာတို့အများစုကတော့ပေါ့လေဆရာတို့ရဲ့ပတ်ဝန်းကျင်မှာအဲဥပမာပေါ့နော်ဖေးရိုက်တယ်ဟလာအရဲတောက်တယ်နော်ရက်ွက်ထဲမှာရံဖြစ်တယ်ဟုတ်ကဲ့ပါဆရာဒီလိုလူတွေကိုဆရာတို့ကလူမိုက်လို့ဆရာတို့ကပြောအကျဉ်းအဖြစ်ပြောကြတာပေါ့နော်ဆရာကတော့လူမိုက်ကိုအဲ့ဒီတဲ့ပို့တဲ့အတိတ်ပဲဖွင့်သူချက်ကိုဖွင့်ညင်ပါလေဟုတ်ကဲ့ပါဆရာဟုတ်လူမိုက်ဆိုတာပါလဲလို့ပြောရင်မိမိရဲ့အကျိုးစီးပွားပျက်စီးအောင်လုပ်တဲ့လူဟုတ်ကဲ့ပါဆရာအဲ့ဒီလူကလူမိုက်ပဲဟုတ်ကဲ့ပါဆရာအဲနောက်တစ်ချက်ကတော့သူတစ်ပါးရဲ့အကျိုးစီးပွားကိုလည်းပျက်စီးအောင်လုပ်တဲ့လူရောက်လို့လူမိုက်ဆိုတာမိမိအကျိုးစီးပွားကိုလည်းပျက်စီးအောင်လုပ်ချင်လုပ်မယ်သူတစ်ပါးရဲ့အကျိုးစီးပွားကိုလည်းပျက်စီးအောင်လုပ်မယ်ဟုတ်ကဲ့ပါဆရာ။ဥပမာပြောရမယ်လို့ဆိုလို့ရှိရင်အရက်တောက်တယ်။အရက်တောက်တဲ့အတွက်ကြောင့်အသေးမှယောဂါရတယ်။ဟုတ်ကဲ့ပါဆရာ။အရက်တောက်ရင်ဒီယောဂါပိုဆိုးလာမယ်၊သေမယ်ဆိုတော့သိရဲ့သားနဲ့ကိုအရက်ဆက်တောက်တဲ့လူတွေဆရာတွေ့ဘူးလေ။ဟုတ်ကဲ့ပါဆရာ။နော်အဲ့တော့ကိုကျိုးစီဝါကိုကိုမငဲ့ပဲနဲ့မငဲ့ပဲနဲ့ကိုတောက်တာနောက်ဆုံးသေတာပဲ။ဟုတ်ကဲ့ပါဆရာ။နော်အဲ့တော့ကိုကျိုးစီဝါကိုပျက်စီးအောင်လုပ်တဲ့လူကလူမိုက်ပေါ့။ဟုတ်ကဲ့ပါဆရာ။ဟုတ်နောက်တစ်ခုကကျတော့ခြားသူရဲ့အကျိုးစီးပွားကိုပြည့်စုံအောင်လုပ်တာအဲ့တော့ဆရာတို့ရဲ့ဗုဒ္ဓဘာသာမှာလည်းပဲကံ၅ပါးဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါဆရာကံ၅ပါးကိုစောင့်ထိန်ကြရတယ်အဲ့တော့တစ်ခါလေးကြာရင်ကံ၅ပါးစောင့်ထိန်ပြီးမယ်လို့လည်းပဲသူကလူမိုက်ဖြစ်နေတတ်တယ်ဟုတ်ကဲ့ပါဆရာဟုတ်အဲ့တော့ဂျူလိုင်ကတော့ထင်ပါဟဲ့ဘယ်နဲ့ဆရာကံ၅ပါးစောင့်ထိန်နေရလို့ဘလို့လူမိုက်ဖြစ်မှာလဲလို့ပြောရင်ဟုတ်တယ်ကံ၅ပါးကိုလုပ်လုံတဲ့အတွက်သီလလုံတယ်လို့ပြောလို့ရပြီမယ်လို့သူကငါးပါးသီလလုံပြီမယ်လို့သူကတစ်တော်တွေကိုပြုံးတီးအောင်တစ်ခုတ်တယ်လို့ဆိုရင်တော့ဟုတ်ကဲ့တစ်တော်တွေပြုံးတီးတဲ့အတွက်ကြောင့်ဒီတိုင်းရာသီဥတုတွေဖောက်ပြန်ပါလိမ့်မယ်ဟုတ်ကဲ့ပါဆရာရေတွေကြီးပါလိမ့်မယ်ဟုတ်ကဲ့ပါရှင်ရေတွေကြီးရင်လူအများမပြက်စည်းဘူးလားပြက်စည်းပြက်စည်းပါလိမ့်မယ်ဟုတ်နော်ဒါကြောင့်မလို့ငါးပါးသီလလုံမင်းလုံညာတော်လဲပဲလူအများရဲ့အကျိုးကိုပျက်စီးအောင်လုပ်ရင်တော့ဆရာကလူမိုက်လို့ပြောရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဆရာဒါဆိုရင်တော့လူမိုက်ကကိုယ့်ကိုယ်ကိုဖျက်ဆီးရလဲဖြစ်နိုင်တယ်နောက်ပြီးသူ့တပားကိုဖျက်ဆီးရလဲဒါလူမိုက်ဒါသူ့တပားရဲ့အကျိုးစီးပွားကိုပျက်စီးအောင်လုပ်တာလဲလူမိုက်ပဲဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ဆရာတို့ရဲ့စကပုံမှာလဲလူမိုက်နဲ့ပတ်သက်တဲ့စကပုံလေးတွေကိုကြည့်လိုက်ရင်လူမိုက်ကိုခွဲခြားလို့ရပါတယ်ဟုတ်ကဲ့ပါဆရာဟုတ်ဂျော်လိုင်းကြားဦးမှာပေါ့လူမိုက်နဲ့ငွေအတူမနေအတူမနေတဲ့ဟုတ်ကဲ့ဆရာဟုတ်အဲ့တော့လူမိုက်ဆိုတာကသူရရှိလာတဲ့ငွေကိုလေသူကစီကန်းကြမတုံးတက်ဘူးဖြုံးပြစ်မယ်ဟာလားအရက်တောက်ပြစ်မယ်ဒါကြောင့်မလို့လူမိုက်ကဘယ်တော့မှလက်ထက်မှာငွေမရှိဘူးဟုတ်ကဲ့ပါဆရာဟုတ်အဲ့တော့လူမိုက်ဆိုရင်လက်ထက်မှာတစ်ချိန်လုံးငွေပြတ်နေတဲ့လူကလူမိုက်ပဲအဲ့ဆရာငွေပြတ်သွားရင်လူမိုက်ပဲပေါ့နော်တတိထားတဲ့နာပေါ့နော်အဲ့တော့ကိုယ့်ကိုယ်လည်းငွေပြတ်အောင်နေဟုတ်ကဲ့ငွေပြတ်တဲ့လူနဲ့လည်းဝေးဝေးနေဟုတ်ကဲ့ပါဆရာငွေပြရင်ငွေချီတော့ပါလေမဟုတ်ဘူးလားနော်ဒါလေးကတစ်ချက်ပေါ့နောက်စကပုံတစ်ခုကကြတော့တမီးလည်းကြားဦးမှာပါနော်တခိုးပြေးမှထိုးခွင်းထားဟုတ်ကဲ့လူမိုက်နောက်မှာအကြံရဟုတ်ကဲ့ဆရာဟုတ်လားအဲ့တော့တခိုးပြေးမှထားပြီးဖမ်းမယ်စီးမယ်လုပ်တယ်လူမိုက်ကနောက်မှာအကြံရတယ်တဲ့ဒါကြောင့်မလို့ကိုကပြင်းရတဲ့လူဟုတ်လားကိုကလေးလာမှုအားနေတဲ့လူဟာ
เพราะว่ามาอาจารย์เอาเนี่ยก็ไม่อยากอูตัวเมียเลิกแล้วว่าโอ้โหตาเว้ยงาดีดูเลิกว่ามาเว้ยสุลูไม่นอกมาอาจารย์ยาเลยโอเคเสียฮะถ้าสกบว่าเปล่าล่ะถ้าเมียมาสกบอังกฤษสกบจี้อ๋ออังกฤษสกบมาจะรอบายีทาเลยสุเมียมาลูเปล่าเว้ยลูไม่เนี่ยเพ็บปีอันยิ่งคงลอยเนาะเร่ลูไม่เนี่ยสุดแล้วแต่ตีปีอะไรเว้ยโอเควะเสียฮะเนาะเออ ถ้าเลี้ยวจีไรบาปโยลุยาเลยเป็ดโตมาเงี้ยคงไม่เล่าเนี่ยโอเคว่าเสียฮะเนาะเออถ้าเลี้ยวจีไรบาปโยลุยาเลยเป็ดโตมาเงี้ยคงไม่เล่าเนี่ยโอเควะเสียฮะแล้วนี่เชื่อกันหรอบาปโยเลลูปโยเองปีนี้สิสุราเลยอารมณ์ก็ไม่ตีไหนบุลุตุกุตุตีเดลูเลยโอเควะเสียฮะสุราตัวปีนี้ได้ก็ตัวไม่ตีไหนบุยายาก็ไม่ตีไหนบุลุตุกุตุตีเดลูเลย รู้ไหมสุราฮะเราอาลงตีเลยลูกโกโก้เทนี่เลยรู้เลยโอเควะเสียโอเควะดาริยาเลยเสียรู้เลยนี่เนี่ยเนาะรู้ไหมกูเดฟเนชั่นพูดอะไรนี่เสียอะไรอยู่จีไรเลยอะไรรู้เดียวกับตุโตจังตุตาจังฮักกงตีจังพี่อะไรเนาะโอ้โหดาเสียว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 เนาะโอ้โหดาเสีย
ที่อยากอะไรก็ด้วยมาสิเลยรู้ไหมจริงอายกูเลยกูว่านายมุลว่าเลยอ๋อโอเคป่ะเสียเสียที่จ้องยาลิวเลยเสียในนี้เราเชื่อแบบนี้บ้างใช่ไหมแล้วก็ด้วยมาสิเลยรู้ไหมจริงอายกูสัวจะจำไม่หูเปล่าโอเคป่ะเสียโดดะโลบะโมหะมานะเนี่ยมิสริยาสิผิดไปโอเคป่ะเสียไอ้นี่รู้ไหมจริงอายกูกูเรียนมาสิเลยว่าโอเคมาสิดีลุไมจีเนี่ยเว้ยๆไม่ช่องนายดีลุไมจีเนี่ยกูตกทุกข์ไปว่ะเลยมั้ยโอเคมาสิฮะเนาะโลภกูไม่ตัดหน่ายมุซอยโลภเนี่ยนอกมาโมหะไล่ป่ะเลยโมหะสอไม่ตีใสป่ะโอเคมาสิไอ้รอเลุติเนี่ยไม่เลุติมุซอเราไม่ซึ้งซ่ารอเว้ยเนี่ยอม้าโหลุตัดป่ะเลยโอเคมาสิดีโลว่ะเว้ยดอดาสอราแล้วคุณน่ะบอกญีญญะข่มญาได้อาคามาลุไมขึ้นนี่พี่โอเคป่ะเสียยิงยิงคงยิงเนี่ยกูโดดากูไม่ทิ้งနိုင်လို့လက်ပါသွားရင်ပိုးဆိုးသွားပါပိုးဆိုးသွားပြီဘောဒါကြောင့်မလို့ဒေါသကိုလည်းကိုကထိနိုင်မှုလိုပါတယ်ဟုတ်ကဲ့ပါဆရာနောက်တစ်ခုကတော့ဆရာပြောသွားတာကတော့မာနဖြစ်ပါတယ်ဟုတ်ကဲ့ပါဆရာမာနကလည်းတော်တော်ဆိုးပါတယ်နော်လူတိုင်းလူတိုင်းဟာအဲ့ဒီမာနကြောင့်လူတော်တော်များများဟာဒုက္ခရောက်ကြပါတယ်ဟုတ်ကဲ့ပါဆရာ။တော့ဒါကြောင့်မလို့မာနကိုလည်းထိမ့်ဖို့လိုပါတယ်။ဟုတ်ကဲ့ပါဆရာ။ဟုတ်လားတချို့ကပညာမာနတချို့ကလှတဲ့အတွက်ကြောင့်သူ့လည်းအလှနဲ့ပတ်သက်လို့မာနတချို့ကပြောလို့ရှိရင်ငါမာနကိုလာမထိနဲ့။ဟုတ်ကဲ့ဆရာဟုတ်။အဲ့ဒါလူမိုက်ပဲ။ဟုတ်ကဲ့ပါဆရာ။ဆရာတို့ကဒီလိုလူမျိုးကိုခတ်ဝဲဝဲနေဖို့လိုတယ်။အဲ့ဒီအတွင်းလူမိုက်ကြီး၅ယောက်မှာနောက်ဆုံးလူမိုက်ကတော့မစ္စရိယစိတ်ဖြစ်ပါတယ်။ဟုတ်ကဲ့ဆရာမစ္စရိယစိတ်ဆိုတာသူများကောင်းစားတာကိုမနာလိုတာမနာလိုတဲ့စိတ်ဟုတ်ကဲ့ပါဆရာအဲ့ဒီမစ္စရိယစိတ်ကချုပ်เสียအကောင်းဆုံးပါပဲဟုတ်ကဲ့ဆရာကြောက်လို့မစ္စရိယစိတ်ရှိနေပြီလို့ဆိုရင်တော့လူတယောက်မှာမစ္စရိယစိတ်ရှိနေတဲ့လူကိုတော့ဝေးဝေးရှောင်တာအကောင်းဆုံးပါပဲနော်ဒါနဲ့ပတ်သက်လို့လဲဆရာတို့ရဲ့တရားတော်တွေထဲမှာအများကြီးရှိပါတယ်ဆရာကတော့ဆရာတို့ရဲ့အချင်းအကန့်တန့်ကြောင်းမို့လို့နော်ဆရာဒါတွေမပြောတော့ဘူးကြောင့်လို့အတွင်းလူမိုက်ကြီး၅အောင်ကိုပြန်ပြောမယ်လို့ဆိုရင်တော့လောဘဒေါသမောဟမာနမာနနဲ့မစ္စရိယစိတ်တွေဖြစ်ပါတယ်အဲ့တော့ဆရာတော်ကစိတ်ရှိနေတဲ့များကလပ်ပါလုံးပုထုဇဉ်လူသားဆိုတာတော့ဒီလူမိုက်ကြီး၅အောင်ကတစ်ချိန်မဟုတ်တစ်ချိန်မှာတော့ပေါ်လာမှာပဲဟုတ်ကဲ့ပါဆရာအတွင်းလူမိုက်ကြီး၅အောင်ပေါ့နော်ဟုတ်ကဲ့ပါဆရာဒါပေမဲ့တတိလေးကပ်ပြီးတော့နေမယ်ဆိုရင်တော့ဓာရီကိုဆရာတော်ကရှောင်နိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာ။ဆရာကတော့လူမိုက်ကိုပေါ့နော်ရှောင်ကျင်မှုခန္ဓာလေးရောဆရာပြပြဆုံဆုံလေးတော့ပြောသွားပါရရှင်။ဆရာထပ်မံပြီးတော့သိကျင်တာလေးမိကုန်းတစ်ခုလောက်တော့မေးကျင်တယ်။မေးပါကြလား။မေးပါ။ဟုတ်ကဲ့ပါဆရာ။ပညာရှိကိုဆိုရင်ရောဆရာပညာရှိကတော့စိကမှာပေါ့နော်။ဟုတ်ကဲ့ပါဆရာ။အဲ့ဒါကတော့ဒီမင်္ဂလာတရားရဲ့ဒုတိယတရားတော်ကနော်။ပညာရှိကိုနှီးဝဲစိကခြင်းဟာမင်္ဂလာမြည်ဤတဲ့။ဆိုတော့ဆရာတို့နောက်တစ်ပိုင်းအချိန်လေးရတဲ့အခါကျရင်ဒီအကြောင်းလေးလည်းဆရာနဲ့ကြွလိုက်နဲ့ဆက်ဆွေးနွေးပါမယ်။ဟုတ်ကဲ့ပါဆရာ။အသေးဝနာစဘာလာနာနဲ့ပတ်သက်ပြီးတော့
เจ้าพี่เป็นสงสงลีพี่เจ้าพี่ตัวเล็กตัวเล็กเสียเอาทุกเวทีสุดเด่นชิบาเช่โอเคว่าจะไรปริตาดีเลยที่เป็นยาบ่ฮู้ตัวจ้าเลยมีอาสาอยากชิลเลยไม่รู้เลยยังจีมีอะไรมีบาเช่จะมาดูยาดีเสียเลยน้าอุปติมาเจ้าอยากส่งนี่คณะส่งนี่ยืดเชื่อพี่ว่าเดี๋ยวสักพี่ตัวบุเลยชิเนียพี่เด็ดด้วยสามเดือนจีชิบุไปก่อนเนี่ยเวทีเสียเลยที่มาไปยันอะไรบาเช่